ပါလီဇော်ပါဒီကနေ့ဇူလိုင်လ10ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့နေ့စဉ်သတင်းတွေကိုကျွန်မအေးမြက်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မောင်တော်မြို့နယ်ငခုရနေချောင်ရဲစခန်းမှာပြီးခဲ့တဲ့ဇူလိုင်လ3ရက်နေ့ကထွက်ပြေးသွားခဲ့တဲ့နေချောင်ရဲအရာရှိ3ဦးတို့ကိုစစ်ကောင်စီကတရွာဝင်တရွာထွက်ပိုက်ဆိုင်တိုက်ရှာဖွေနေတဲ့သတင်း။တောင်ကုန်းမြို့ကိုင်းရှိရဲကွက်ကနေအိမ်9လုံးကိုစီပင်ကဖေရှားခိုင်းနေတဲ့သတင်း။ရှင်းပြင်းနေဟာခါနဲ့ထန်တလန်အကြာကတီတာစခန်းမှာစစ်ကောင်စီတပ်နဲ့ရှင်းလက်နက်ကင်တပ်ဖွဲ့တို့တပတ်ကြာတိုက်ပွဲအတွင်းစစ်ကောင်စီဘက်က20ကျော်တေဆုံးခဲ့တဲ့တဲ့င်းစတဲ့တဲ့င်းတွေအပါအဝင်ထူးခြားတဲ့တဲ့င်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မောင်တော်မြို့နယ်ငခုရနေချောင်ဆောင်ရဲစခန်းမှာပြီးခဲ့တဲ့ဇူလိုင်လ3ရက်နေ့ကထွက်ပြေးသွားခဲ့တဲ့နေချောင်ဆောင်ရဲအရာရှိ3ဦးတို့ကိုစစ်ကောင်စီကတရွာဝင်တရွာထွက်ပိုက်ဆိုင်တိုက်ရှာဖွေနေတယ်လို့မောင်တော်ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။မောင်တော်မြို့မြောက်ပိုင်းကကြေးရွာတွေမှာအုပ်ချုပ်ရေးမှုတွေနဲ့အတူစစ်ကောင်စီတပ်ဖွဲ့ဝင်တွေကလိုက်လံရှာဖွေနေပြီးတော့လုံခြုံရေးတွေလည်းတင်းကျပ်ထားတယ်လို့ဒေသခံတူကပြောပါရယ်။အဲဒီစခန်းမှာဖမ်းဆီးရှုံနောက်ထားတဲ့တရခန်တချို့ထွက်ပြေးလွတ်မြောက်သွားရကနေစခန်းမုံအမုံစစ်အရာရှိတဦးနဲ့ဗိုလ်လေးတဦးတို့ဟာတာဝန်မယူနိုင်တဲ့အတွက်ထွက်ပြေးသွားကြတာဖြစ်တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါရယ်ရှင်။တောင်ကုန်းမြို့ကိုင်းရှိရက်ကွက်တာဝန်ဒေသလမ်းအစွန်ဆုံးကနေအိမ်ခေါနှလုံးကိုစီပင်ပြေပေါ်မှာကျူးကျော်ဆောက်လုပ်ထားရဆိုပြီးမြို့နယ်စီပင်သားရဲအဖွဲ့ကဇွန်လ30ရက်နေ့နောက်ဆုံးထားပြီးဖေရှားခိုင်းနေတယ်လို့သိရပါတယ်။စီပင်ကဖေရှားခိုင်းထားတာဟာတမက်ရက်ထက်ကျော်လွန်နေပြီဖြစ်တဲ့အတွက်ကြောင့်အိမ်တွေဖျက်ဆီးခံရမှာကိုစိုးရင်နေတယ်လို့အိမ်ပိုင်ရှင်တွေကပြောပါတယ်။နောက်လာပိုင်း20နဲ့အနိုင်ရည်လောက်ကကျွန်တော်ကိုဆာရောက်လာပါတယ်။ဟိုပထမအကြိမ်မရောက်ဘူးနဲ့ဒုတိယအကြိမ်သားရဲ့ပုံစံမျိုးနဲ့ကျွန်တော်ဟိုဒီကျွန်တော်အိမ်နေဟာစုပြုံနေချိန်မှာတောက်ထွက်ရတဲ့ကြောင့်ကျွန်တော်ဖေးချက်ပြီးရဖို့လို့ကျွန်တော်ဟိုစာကြောင်ရောက်လာပါဒီကကျွန်တော်သူ့ကိုပြန်ပြီးတော့ဟိုဖေးလိုက်တဲ့ခါကျဒီနေရာဟာသူ့ရဲ့စီပင်ကြီးခိတ်ငယ်တဲ့ကြောင့်ကျွန်တော်ထောက်ထွက်ရဟိုအစာဝတ်တွေကိုဖေးချက်ပြီးရဖို့တုံးစရေးနေမှာနောက်ဆုံးထပ်ပြီးဖေးချက်ပြီးရဖို့ဆိုပြီးကျွန်တော်ရောက်လာပါအဲ့ဒီအိမ်ခေါနှလုံးထဲမှာအခိုင်အမာဆောက်လုပ်ထားတဲ့အိမ်တွေပါဝင်ပြီးမြေတံပိုးနဲ့ဆိုရင်ကာလာတံပိုးပေါက်စေးကြက်သိန်း1000ဝန်းကျင်ရှိတဲ့အိမ်တွေလည်းပါဝင်တယ်လို့ပြောပါရယ်။အဲ့ဒီအိမ်ခေါနှလုံးကိုဖေရှားခိုင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတောင်ကုန်းမြို့စီပင်သားရဲအဖွဲ့ကအင်ဂျင်နီယာအေအီဦးကျော်စွာသင်းကိုနရင်းစရာကဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လည်းဖုန်းချသွားခဲ့ပါရယ်။တောင်ကုန်းမြို့သူမြို့သားစေတနာရှင်တွေမတီထားတဲ့အလူငွေနဲ့ဆောက်လုပ်ထားတဲ့ဥဥဒ္ဓမကလေးကစားကွင်းကိုလည်းစီပင်ကပိုင်နေဆိုပြီးလီလန်တင်ရောင်ရှားဖို့စီစဉ်နေတယ်လို့လည်းမြို့သူမြို့သားတွေကပြောဆိုကြပါတယ်။ပခိုင်ပြည်နယ်ကြောက်ဖြူမြို့ငလပွေရှောင်းထဲမှာရင်းနှီးမြုပ်ပျောက်ဆုံးနေတဲ့6တန်းကျောင်းသား2ဦးရဲ့ရုပ်အလောင်းတွေကိုဇူလိုင်လ10ရက်နေ့ဒီကနေ့မနက်ပိုင်းမှာရှာဖွေတွေ့ရှိခဲ့ပြီလို့ငလပွေရက်ကွက်အုပ်ချုပ်ရေးမှူးကပြောပါတယ်။ဇူလိုင်လ10ရက်နေ့ကငလပွေအထက်တန်းကျောင်းက6တန်းကျောင်းသားတွေဖြစ်ကြတဲ့မောင်ညင်ကိုဝင်းနဲ့မောင်ပူတူတို့ဟာရှောင်းတပ်ဖက်ကံကတောင်ချေရွာကိုငှက်ပစ်သွားပြီးရှောင်းကနေရေကူပြီးပြန်လာရကနေအခုလိုရင်းနှီးမြုပ်ပျောက်ဆုံးသွားတာဖြစ်တယ်လို့သိရပါတယ်။သူတို့နှုတ်ဦးကိုဇူလိုင်လ10ရက်နေ့ညနေပိုင်းကတည်းကရက်ကွက်တောင်ဝင်ရှိသူတွေနဲ့ KCA အဖွဲ့ဝင်တွေကရှောင်းတက်ရှောက်မှာရှာဖွေခဲ့ပေမဲ့နှစ်ရက်အကြာဒီကနေ့မနက်ပိုင်းမှာမှရုပ်အလောင်းတွေကိုပြန်လည်ရှာတွေ့ခဲ့တာပါ။အလားတူပဲပုံနာကျွန်းမြို့သမိုင်းဝင်ဦးရတော်စီတွေကိုသွားတဲ့ကျိုးတတာပေါ်ကနေအမျိုးသားတဦးဟာဒီကနေ့မနက်ပိုင်းကပြုတ်ကျပြီးရင်းနှီးမြုပ်ပျောက်ဆုံးနေတယ်လို့သိရပါတယ်။အဲ့ဒီဂျိုဒတာဟာမောခါမုန်တိုင်းကြောက်ပျက်စီးနေတဲ့အတွက်ပြုပြင်နေစေဖြစ်ပြီးဆောက်လုပ်ရေးတာဝန်ရှိသူတွေကလွဲလို့ဖြတ်တန်းသွားလာခွင့်မပြုထားဘူးလို့ပုံနာကျုံမြို့နယ်ဖွံ့ဖြိုးတိုးတက်ရေးလူငယ်အသင်း PDYO ကပြောဆိုပါရယ်။ပျောက်ဆုံးနေသူဟာဇီဒီယင်းရွာကဖြစ်ပြီးမိသက်တပ်ဖွဲ့ဝင်တွေမြို့နယ်ကြက်ချင်းနေအသင်းနဲ့ PDYO အသင်းကဆက်လေတွေနဲ့ရှာဖွေနေကြရမှာဒီကနေ့မနက်7:00နာရီအထိရှာမတွေ့သေးဘူးလို့သိရပါရယ်ရှင်။ဆလဘီပြည်တွင်နဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ရှင်းပြနေဟာခါနဲ့ထန်တလန်မျိုးအကြောင်းတီတာစခန်းမှာစစ်ကောင်စီနဲ့ရှင်းတော်လန်ရေးလက်နက်ကင်ပူပေါင်းတပ်ဖွဲ့တို့ဇူလိုင်လ3ရက်နေ့ကစပြီးတပတ်အကြာတိုက်ပွဲအတွင်းစစ်ကောင်စီဘက်က20ကျော်တေဆုံးခဲ့တယ်လို့သိရပါဗျ။စစ်ကောင်စီတပ်ဟာထန်တလန်မျိုးနဲ့ရှင်းပြနေမှာနေမျိုးစုံမနိုင်ဘဲအတွက်လေကြောင်းကနေတိုက်ခိုက်နေတယ်လို့မြေပြင်ကနေလည်းလက်နက်ကြီးပစ်ကိုတွေနဲ့အတူအင်အားအလုံးအေးနဲ့တိုက်ခိုက်နေတယ်လို့ရှင်းအမျိုးသားတက်ဦး CN နဲ့ပြောခွင့်ရသူ slide ထက်နေကနရီစရာတင်ဌာနကိုပြောပါရစေ။ CN နဲ့ဆိုရင်တော့6ဦးသူတို့ထက်ကအကြဆုံးအလောင်းတွေ့ရတယ်။ဒီလိုလည်းနဲ့အကြီးစားတချို့တင်းစီရမြတာတွေရှိတယ်ပေါ့။အခုထိဆိုရင်သူတို့ထက်ကအခု6ဦးအပါဝင်20ကျော်လောက်တော့သူတို့မှအကြဆုံးရှိတယ်ပေါ့။ဒါကတော့3ရွေးနေကနေရှိရအကြဖြစ်တဲ့တိုက်ပွဲမှာပေါ့။
ဇူလိုင်လ၃ရက်နေ့ကနေ၈ရက်နေ့အထိတိုက်ပွဲအတွင်းမှာစစ်ကောင်စီဘက်က၂၀ကျော်အထိတေဆုံးခဲ့ပြီး၃၀ကျော်တရားရရှိကြသလိုလက်နက်နဲ့ကြီးစံတွေလည်းသိမ်းဆည်းရမိခဲ့တယ်လို့ဆလိုင်ထက်နေကပြောပါရယ်စစ်ကောင်စီတပ်ဟာရှင်းပြနေထဲမှာနေမည်စုံမနိုင်ဖို့အင်အားအလုံးအင်းနဲ့တိုက်ခိုက်နေပြီးနောက်ထပ်တိုက်ပွဲတွေပုံမပြင်းထန်လာနိုင်တယ်လို့လည်းဆလိုင်ထက်နေကခန့်မှန်းထားပါရယ်အခုဆို
လို့မင်းသက် CDF တပ်ကထုတ်ပြန်ထားပါတယ်ရုရှားဂျက်တိုက်လေယာဉ်တွေဟာဆီးရီးယားနိုင်ငံကောင်းကင်ကအမေရိကန်ဒရုန်းတွေအနေအထားရှင်းကန်ပြန်တန်းကနှောက်ယှက်ခဲ့တယ်လို့အမေရိကန်စစ်ဘက်ကပြောပါရယ်အမေရိကန်ဗဟိုစစ်ဌာနရှုပ်လေတပ်အကြီးအကဲဘူမူရှုပ် Grand Kiwas ရဲ့ပြောကြားချက်အရအခုဖြစ်ရဟာကြောက်တော်ရင်းနေ့ဒေသစံတော်ချိန်မနက်9နာရီခွဲမှာဆီးရီးယားနိုင်ငံအနောက်မြောက်ဘက်ကောင်းကင်မှာဖြစ်ပွားခဲ့ရလို့သိရပါရယ်အမေရိကန်ဗဟိုစစ်ဌာနရှုပ်လေးတဲ့ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးမိုက်ကယ်အင်ဒရူးစ်ကရုရှား SU-34 နဲ့ SU-35 ဂျက်တိုက်လေယာဉ်တွေဟာအမေရိကန်ဒရုန်း MQ-9 အင်ဂျင်ရှင်ကကမီးတောက်တွေကိုတိုက်တိုက်ပစ်ချပြီးနှောက်ယှက်ခဲ့တာလို့ဆိုပါရယ်အခုဖြစ်ရဟာပင်လယ်နဲ့နိုင်ငံတကာရေပြင်အထက်ကောင်းကင်မှာရုရှားဂျက်တိုက်လေယာဉ်တွေကအမေရိကန် MQ-9 ရက်ပေါ်ဒရုန်းတစ်စင်းကိုလွန်ခဲ့တဲ့လေလကပစ်ချခဲ့ပြီးတဲ့နောက်ထပ်မံပေါ်လာတာဖြစ်တယ်လို့ဆိုထားပါရယ်နမင်စရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါရယ်။ကျမတို့နမင်စရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.namingsia.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube, Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါရယ်။နမင်စရာရုပ်သံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။အားလုံးကျန်းမာရှင်လန်းကြပါစေ။